reform process ni kan ni ni nang ngai si kuai ye du ye ke sa nyan ni tat san ni institution nya ko ko yin sa ti ke sa nya go ka na mu pong san cha tat mai yan lo ni phit ba ko phwe si nya nang ngai ye party nya tu to ma nya cham lo pa ni tat san ya a phwe si ti ti lu pok ko a lo nang ngai ga a phwe si nya pu paw so lai nai go phwe ni ya tu phan ti tha chin phit ba အခုရရှိတာတော့အိခိုင်ရဲ့စေတော်သူချက်မှုများမျိုးအတိအကျရရှိတာတော့ယုံကြည်မှုများကိုအခြေခံပြီးပေါ်ပေါက်လာပြီးငြိမ်းချမ်းရေးအနာဂတ်မြန်မာနိုင်ငံတော်တွေနိုင်ငံရေးစီးပွားရေးမှုရေးဒုသလုံလုံကြီးနဲ့သဘာဝတရားစတာနဲ့ပုံမှန်ပြဆိုင်ရာကဏ္ဍများတွင်ပြုလုပ်ကြပြီးဆိုပြီးနိုင်ငံရေးစိုးရိမ်ဝဲများနဲ့သက်ဆိုင်သည့်အရှူများကိုတတ်မှတ်နိုင်ရန်လည်းဝန်ကြီးကြပါတယ်အဝိနေစတေကိုလည်းအလုံးစုံတော့ကိုပြောတဲ့စကားအတိုင်းကိုလုပ်ဖို့တော့လိုပါတယ်အဲ့တော့ဒီ trust ဆိုတဲ့စကားလေးဟာလေအမတန်နုညံသိမ်ဝေး fragile ဖြစ်ပါတယ်ဒီ trust တည်ဆောက်ဖို့ကကျမတို့အချိန်ကာလကိုတတ်မှတ်လို့မရအောင်တစ်နှစ်တည်း trust ရှိသွားမယ်တစ်လအတည်းရှိသွားမယ်ဆယ်နှစ်အတည်းရှိသွားမယ်ဆိုတာပြောလို့မရပါဘူးအဲ့လိုပဲဒီ subject ကလည်းတမလို့မရနိုင်ဘူးဆိုပေမဲ့ဒီဒီဆောင်နေတဲ့လမ်းကြောင်းပေါ်လာပြီးဆိုရင်စပြီးတော့အလုံးလုံးပြီးဆိုရင်တော့ကျမကဘာလို့ခုတော့လိုလဲဆိုရင်ဒီ trust ဆိုတဲ့စိတ်ဓာတ်လေးကို nurture လုပ်ရပါမယ်ပြုစုပြုထောင်ရပါမယ်ဒီချက်ကိုတော့မှရှင်သန်ကြီးပွားအောင်လုပ်ဖို့လည်းလိုပါတယ်ယုံကြည်မှုကိုတည်ဆောက်မယ်ဆိုလို့ရှိရင်တန်တရာအာဂါဒမာမာနာတွေကိုခွာချပြီးတော့သူစီတယောက်စီရဲ့လူတိုင်းလူတိုင်းကအဲ့ဒီကိစ္စတွေကိုပယ်ဖြတ်ဆုံးပြတ်နိုင်ပါမှယုံကြည်မှုတည်ဆောက်နိုင်မယ်လို့ကျွန်တော်ထင်မြင်ယူဆမိပါတယ်ကျော်လက်တောက်နေတဲ့တမိုင်းစာမျက်နှာပြေကိုဝိုင်းဝေါ်တောက်ခဲပေါ်သွားကြပါစို့လို့တိုက်ပြောရင်းနဲ့ကျွန်တော်ဟိုညီကုန်းချုပ်ပေးပေးပါညာအားလုံးကျေးဇူးတင်ပါတယ်ဆွေးနွေးရမှာလည်းပဲစပွဲချင်းစီနဲ့ဆွေးနွေးမဲ့အစားကျွန်တော်ဒီနေ့အရေးစမခုခါရဲ့ဆွေးပွဲရဲ့ပြီးတော့ဒီအစိုးရရဲ့ပြီးတော့ဒီလိုပြည်စီဖွဲ့စည်းရေးဒီပုဂ္ဂိုလ်တွေပါဝင်ရောမှာအဲ့ဒီရှိနေညာဆွေးနွေးကောင်းလို့အားလည်းလို့ပြောပြပါအပိခာရစေလက်မရေးပေါ်ထားတော့လက်လက်ကံဖွဲ့စည်းများနေလဲအပိခာရစေလက်မရေးပေါ်ထားတော့တဘောညီချက်ရပေါ်အပြာလာဒေစာတင့်နေအပြောတွင်နဲ့တစ်မျိုးလက်လက်တူမလုပ်နိုင်ပါတို့ကဲတို့ကဆက်လို့လို့ဆောင်ပြုတ်ကြည့်တော့မယ်ဆိုရင်အပြာလာရုံကြည်မှုများနဲ့ဒီဆက်မရအခက်ခဲများကြုံတွေ့နိုင်ပြီဖြစ်ပြီးမတော်လားအပိနေပဲအကြာတိုက်ပွဲများပြန်လဲပေါ်ပေါက်လာတဲ့အဖြစ်ရင်းချရဲ့ဒီဆောင်ရင်းများပြည့်ပြည့်စေနာတော့ကြောင့်မိမိတို့အနေဖြင့်ဆုံးရည်ပြီးပါလိမ့်ကျေးဇူးတင်ပါတယ်ရှင်